ရန်ကုန်မိုးပြန်လန်းစီမံကိန်းလုံခြုံရေးခွင့်လျှောက်ထားတဲ့ကုမ္ပဏီအစုအဖွဲ့၃ခုတွေကနေတင်နာအောင်မြင်မဲ့ကုမ္ပဏီကိုလန်းဦးစီးဌာနအနေနဲ့အော်တိုဘာလလယ်လောက်မှာထုတ်ပြန်ဖို့မျှော်မှန်းထားပါတယ်။ဒီသတင်းကိုတော့စိုးမိုးအောင်ကပေးပို့ထားပါတယ်ရှင်။ရန်ကုန်မိုးပြန်လန်းစီမံကိန်းလုံခြုံရေးခွင့်နဲ့ပတ်သက်လို့စကားတွင်ရွေးချယ်ထားတဲ့ကုမ္ပဏီအစုအဖွဲ့၃ခုတွေကနေနောက်ဆုံးရွေးချယ်ထားတဲ့ကုမ္ပဏီအစုအဖွဲ့၃ခုဟာစတင်ဘာလတရနေ့ကဆောက်လုပ်ရေးဝန်ကြီးဌာနကိုနောက်ဆုံးမိတ်တင်တာလာရောက်လျှောက်ထားခဲ့ပါတယ်။တင်တာလျှောက်ထားတဲ့ကုမ္ပဏီစုဖွဲ့၃ခုကတော့ထိုင်းတရုတ်နဲ့ဂျပန်ကုမ္ပဏီတွေပါတဲ့ကုမ္ပဏီစုဖွဲ့တွေဖြစ်သလိုကုမ္ပဏီတွေအနေနဲ့ဤပညာနဲ့ဆိုင်တဲ့စာအိတ်နဲ့ငွေကြေးဆိုင်ရာစာအိတ်တစ်ခုကိုအစိုးရထံတင်ပြထားရတာပါဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့ဤပညာနဲ့ဆိုင်တဲ့စာအိတ်အောင်မြင်တဲ့ကုမ္ပဏီကိုသာတင်တာအတွက်စဉ်းစားမှဖြစ်သလိုငွေကြေးနဲ့ဆိုင်တဲ့ဒုတိယစာအိတ်ကိုဆက်လက်ဖွင့်ပေါက်ရမှာဖြစ်ပြီးနောက်ဆုံးအောင်မြင်တဲ့ကုမ္ပဏီတစ်ခုကိုအော်တိုဘာလာလောက်မှာထုတ်ပြန်ဖို့မျှော်မှန်းထားတယ်လို့လောင်းစည်းဌာနလက်ထောက်ညွန်ကြားရေးမှူးကဆိုပါတယ်ကျွန်တော်တို့ကပေါ့တင်တာကိုကျွန်တော်တို့ကလက်ခံနေဆိုရင်ခင်ဗျာဟိုကျွန်တော်တို့ကအခုလာတင်တာပေါ့နော်သူတို့ကလာတင်တာကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်တို့ဆက်ရအောင်ပါပါဖြစ်ပြီးတော့မှကျွန်တော်တို့ကဒီအော်တိုဝါလာလောက်ကြမှာကျွန်တော်တို့ကတင်တာအောင်မြင်တဲ့လူကိုထုတ်ပြန်နိုင်ဖို့အတွက်မှန်ထားပါတယ်ခင်ဗျာကုမ္ပဏီတစ်ခုတည်းမဟုတ်ဘူးဟိုကွန်ဆိုပီယံပုံစံပေါ့နော်အဲ့ဒီမှာဆိုရင်သူတို့ကအဆုံပါကြတာပေါ့အဲ့လိုကျွန်တော်တို့အရင်တော့ကနောက်ဆုံးအဆင့်စကားတင်နေနဲ့အောင်လာတဲ့ကုမ္ပဏီအဖွဲ့ကုမ္ပဏီအစုအဖွဲ့ကုမ္ပဏီတစ်ခုတည်းဟာတွေလည်းပါတယ်နောက်ကျွန်တော်တို့ကုမ္ပဏီအစုအဖွဲ့ဖြစ်တဲ့ကွန်ဆိုပီယံတွေလည်းပါတယ်အားလုံးကအောင်လာတာတော့ဖေဘွဲ့အရင်တော့အောင်လာတယ်အခုနောက်ဆုံးကျွန်တော်တို့စကားတင်နေနဲ့သူတို့လာပြီးတော့တင်လာတော့ဒီနေ့က၃ဘွဲ့ရှိပါတယ်ခင်ဗျရန်ကုန်မိုးပြန်လန်းစီမံကိန်းကိုအစိုးရနဲ့ပုဂ္ဂိကတို့ပူးပေါင်းဆောင်ရွက်တဲ့PPP စနစ်နဲ့အကောင့်တွေပေါ်ရမှာဖြစ်လို့လမ်းရှည်ကတော့28မီတာကျော်ဖြစ်ပြီးအမေရိကန်ဒေါ်လာ1900လောက်ကုန်ကြမှာလည်းဖြစ်ပါတယ်။တင်တာလျှောက်ထားတဲ့ကုမ္ပဏီစုဖွဲ့၃ခုကတင်ပြတဲ့စာရွက်စာတမ်းတွေကိုဝန်ကြီးဌာနအနေနဲ့ပြည့်မပြည့်စစ်ဆေးတည်ပြုပြီးတင်တာစီးမင်းစီကံအတိုင်းကုမ္ပဏီတင်ပြထားတဲ့အချက်လက်တွေကိုတောက်ကတင်စီခဲ့တာလို့လမ်းဦးစီးဌာနကပြောပါတယ်။ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့မိုးပြန်လန်းဒီဇိုင်းနဲ့ပတ်သက်လို့အစိုးပြုဒီဇိုင်းပုံစံသာပေးထားတာဖြစ်ပြီးကုမ္ပဏီတွေဘက်ကအသေးစိတ်ဒီဇိုင်းတင်ပြရမှာဖြစ်တယ်လို့စစ်စစ်ရွေးချယ်မဲ့အဖွဲ့ကလည်းကမ္ဘာ့ဗန်အကြံပေးအဖွဲ့ကိုငားရမ်းတားတယ်လို့ပြောပါတယ်စစ်မဲ့အဖွဲ့ကလည်းကျွန်တော်တို့ဆောက်လုပ်ရေးဌာနကစစ်မှာမဟုတ်ပါဘူးဒီ evaluation လုပ်မဲ့ဌာနပါเนาะကျွန်တော်တို့ကဒီစီမံကိန်းအကြံပေးနေတဲ့ International Finance Corporation ဆိုတာကျွန်တော်တို့ကမ္ဘာ့ဗန်မှာအဖွဲ့ပေါ့เนาะသူတို့ကိုကျွန်တော်တို့ consultant အနေနဲ့ဟိုပေါ့เนาะ lead advisory ကျွန်တော်တို့ firm ပေါ့เนาะကျွန်တော်တို့ရဲ့ဒီ tender process တွေကိုသူတို့ကကျွန်တော်တို့ကိုကူညီဆောင်ရွက်ပေးတယ်သူတို့ကမှတော့ကျွန်တော်တို့ကမှားထားတာပေါ့เนาะသူတို့ကပဲအကုန်လုံးဒီ tender process ကိုလုပ်မှာပါပြီးတော့သူတို့စစ်ဆေးတာအကုန်လုံးကလည်းသူတို့ရဲ့ကမ္ဘာ့ brand guideline နဲ့အညီတက်မှတ်ထားတဲ့ကံလည်းသူတို့ကနိုင်ငံတကာစံမြင်ကနေလည်းစံနှုန်းတိုင်းသူကစစ်တယ်ရေကုန်မိုးပြန်လန်းစီမံကိန်းဟာအသွားအပြန်လေးလံသွားဖြစ်တယ်လို့မင်္ဂလာတောင်ညွန့်တာမွေတင်ငန်းညွန့်တောက်ကလာမြောက်ကလာမရန်ကုန်မင်္ဂလာတောင်နဲ့အင်းစိန်မြို့နယ်တို့ကိုဖြတ်ပြီးဆောက်လုပ်มาလည်းဖြစ်ပါတယ်ကျွန်တော်ကစုမှုအောင်ပါ